အားလုံးပဲမင်္ဂလာဗျာဒီနေ့ကကျွန်တော်ကကိုရီးယားမှာ24နာရီရောင်းသူ့မဲ့ခောက်ဆွဲဆိုင်ကိုလိုက်ပြသွားမှာဖြစ်ပါတယ်ခင်ဗျာဒီဟာကအဲ့ခောက်ဆွဲဆိုင်မှာအစီအစဉ်လိုက်သွားတဲ့နာမည်ကြီးတွေရိုက်ထားတာကိုပြထားပါအဲ့ခောက်ဆွဲဆိုင်တွေကကျွန်တော်ဂျုံရိုဆမ်ကာရော့ရဲ့ထော့ပေါက်၁၄မှာရှိပါခင်ဗျာထော့ပေါက်၁၄ကနေရှေ့တက်တက်သွားပြီးတော့ကျွန်တော်အဲ့ဗလန်ကိုကြွေလိုက်ရင်ရောက်ပါတယ်ခင်ဗျာဆိုင်ကိုတက်တက်တွေ့ပါလိမ့်မယ်နော်ဆိုင်ရောက်ပြီဆိုတော့အထဲမှာပါရှိလဲကျွန်တော်နဲ့တူဝင်ကြည့်အောင်နော်ဆိုင်မှာတော့ကျွန်တော်ဒီဟာပြုတ်တဲ့အိုးတွေထားပြီးထားမယ်ပေါင်းတဲ့ဟာတွေပါပဲပေါ့နော်ထားရမယ်ခောက်ဆွဲခွက်တွေထားပြီးထားမယ်ရောင်းသူ့မယ်ဆိုတော့အကုန်လုံးကိုယ်ပိုင်ယူလို့ရမှာပေါ့နော်ကင်ချီတွေစက်သုံးမိတ်တွေပဲပင်ပေါက်တွေနောက်ပြီးလို့ရှိရင်ကျွန်တော်တို့မုံလာဥချင်းလေးရာစာဒီတိုင်းထားပြီးထားပါပေါ့နော်ဒီဟာခောက်ဆွဲတွေရှိမယ်ခောက်ဆွဲတွေကအမျိုးအစားတော်တော်လေးစုံပါတယ်သူဥစားခောက်ဆွဲတိတိုင်ဆိုတော့လေကျွန်တော်တို့တောင်းတော့မာကတ်မှာမရှိတဲ့ခောက်ဆွဲလေဒီမှာတွေ့ရတယ်ပေါ့နော်အဲ့လိုကျွန်တော်မစားဘူးတာတွေရောအဲ့လိုမျိုးအသက်ဆန်းလေးတွေတော်တော်လေးတွေ့ရစုံတယ်ပေါ့နော်ဒီဆိုင်လေးကတော့ကြာပြီတော်တော်လေးကြာနေပြီပေါ့နော်ကျွန်တော်ကအခုမှရိုက်ဖြစ်တာဒီဟာတော့ဆိုင်ကလာစားတဲ့သူတွေအမှတ်တရလည်းရေးရတယ်ပြီးလို့ရှိရင်ဆိုင်ကိုမှတ်ချက်ရေးခဲ့လို့လည်းရပါပေါ့နော်အဲ့လိုရေးပြီးကတ်ထားတာလေးတွေရှိပါတယ်အဲ့ဒါလေးရေးဖို့တော့ဒီမှာစာရွက်နဲ့ကျွန်တော်တို့ခဲတန်ရောင်းစုံလေးပေါ့အဲ့လိုရောင်းစုံခဲတန်လေးထားပေးထားပါတယ်ခင်ဗျာရေးလို့ရပါတယ်ဒီမှာမှားမှာပါကျွန်တော်မှားပါတော့မယ်ခင်ဗျာဒီမှာဒီမှာမှာပါတော့မယ်ကိုပေါင်းမှာပြီးတော့ကတ်နဲ့ရှင်းအောင်ပဲပေါ့เนาะခောက်ဆွဲတွေအရဒီမှာပြထားတယ်ဈေးနှုန်းတွေလည်းရည်ထားတယ်သူကဈေးကတော့ကျွန်တော်တို့အဲ့အပြင်မှာအထက်ကိုသူကဈေးရောက်ကြောင်းအပြင်မှာဒီလိုဟာ၄တုံမှာမာကတ်ဒီမှာဆိုလို့ရှိရင်4000တို့4500တို့ပဲရှိရောเนาะဒီမှာတထုပ်ထဲကို4500တို့3500တို့အဲ့လိုမျိုးဘာလို့လဲဆိုတော့သူကဒီခွက်တွေပေးထားတယ်ပြုတ်စရာတွေပေးထားတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကင်ချီတွေပါလေပေးထားတယ်ပေါ့เนาะရည်တွေပါရောအဲ့တော့ကြောင့်မလို့ကျွန်တော်ကအခုပါစားရမလဲကြည့်လာအောင်မခောက်ဆွဲအရင်ဆုံးเนาะအရှင်ဆုံးရှာလိုက်ပါအောင်မယ်ဘာစားရမလဲလို့ဘိုက်ကတော့တော်တော်လေးစာလာပါဘောเนาะကျွန်တော်နေ့လည်စားကိုမစားသေးဘဲနဲ့ဒီကိုရောက်လာလာဆိုတော့စားဖို့ကရှာနေရတယ်ဘာစားကောကျွန်တော် spicy အနက်ရောင်စားမယ်တဲ့အနက်ရောင် spicy အစစားမယ်နောက်ပြီးရင်အဲ့ယောလာမြောင်းတစ်ထုပ်စားမယ်ယောလာမြောင်းတစ်ထုပ်အရင်ယူလိုက်ရအောင်နော်ယောလာမြောင်းကသူကအဆက်ချင်းလာမြောင်းတစ်ထုပ်ကျေလာမြောင်းကျွန်တော်ယူမယ်ဆိုပြီးတော့မယူဖြစ်လိုက်ဘူးရောလာမြောင်းရဲ့ကျွန်တော်တော့ပါချီသေးလိုက်ဒီမှာဂျပါဂတိပဲခောက်ဆွဲစားမယ်ပဲခောက်ဆွဲတထုပ်ရဲ့ဂျပါဂတိတထုပ်ရဲ့နောက်ထပ်တစ်ခါအေးပါယူရမယ်ဒီမှာသူကျွန်တော်ထမင်းပူးတွေပါလဲရရပေါ့နော်အေးကကျွန်တော်ကိုလာတောင်းကောင်းလားကိုလာမယူတော့ဘူးတဲ့ကိုလာမယူဘဲနဲ့ကျွန်တော်အဲ့ဟိုဟာစပစ်လေးယူလိုက်မယ်အဲ့စပစ်သေးဟာလေးတောက်ကြည့်မယ်ချိုးချိုးလေးတောက်အောင်လေ Okay အဲ့ဆိုရင်12800ကျပါမယ်ကျွန်တော်ဥစား Okay ဒါဆိုရင်တော့ကျွန်တော်ဆနာအဲ့ငွေရှင်းမိသားဟာလေးခောက်ဆဲထုတ်တွေယူမယ်ပေါ့နော် spicy အနက်ရောင်တစ်ထုပ်နောက်ပြီးလို့ရှိရင်အဲ့ချပါဂတီပေါ့နော်ကျွန်တော်ပဲခောက်ဆဲတစ်ထုပ်ယူမယ်ကိုရှင်းထားရပဲကိုယူရမှာเนาะ CCTV ရှိရတခြားအယူစားလို့မရဘူးเนาะဒီမှာယောလာမြောင်းတထုပ်ယူမယ်ယူပြီးလို့ရှိရင်တော့ကျွန်တော်ပြုတ်ဖို့အတွက်ပြင်ရမှာပေါ့เนาะပြုတ်ဖို့အတွက်ပြင်မှုရကျွန်တော်ဒီမှာခွက်တီပေးထားတယ်ဒီຢာတွေလိုအပ်တာတွေပေါ့เนาะဒီမှာဒီကောင်လေးလည်းရှိရအဲ့ကောင်လေးပြုတ်တဲ့ထည့်စားလို့ရအဲ့ဒါကျွန်တော်ဘယ်လိုအဲ့ဥစားကိုကျွန်တော်မသိဘူးသူကဒီရပေးပေးပေါက်တွေရှိရဟလား Okay အဲ့ဆိုရင်ကျွန်တော်ပြင်ပါတော့မယ်ခင်ဗျာခောက်ဆွဲပြေမယ်တဲ့ပြုတ်ပါပဲပေါ့နော်ပြုတ်ဖို့အတွက်ခွက်တွေယူလိုက်မယ်ခွက်တွေကိုပေါင်းကိုယူရမယ်တဲ့ခွက်တွေယူပြီးတော့ကျွန်တော်တင်လိုက်ပါတော့ထဲမယ်အဲခောက်ဆွဲတွေထဲမယ်ခင်ဗျခောက်ဆွဲတွေထဲမယ်ယောလာမျိုးနေလဲထဲမယ်ဟလားကိုပေါင်းကိုတယောက်ထဲကိုကျွန်တော်3ထုပ်စားမှာဖြစ်ပါတယ်တယောက်ထဲသွားတာပါခင်ဗျ3ထုပ်ဆိုလို့မတငယ်ချင်းနေပါရှင်ပါဆိုလို့တယောက်ထဲဖြစ်ပါတယ်အဲຕົງລົງແທ້ປີລຸຊິເຈົ້າເຮົາທີ່ເດມາບາໃຫ້ໂຫອະທີ6ດີບາລີແທ້ແມ່ບໍ່ເນາະດີຫາລີ້ຫັ້ນທີ່ໂອ້ຍຍ້ວ6ລີ້ອະທີ6ລີ້ບໍ່ເປ6ລີ້ບາລີ້ດີກອງແລ້ວອ້າຍລູເບເຈົ້າເຮົາມົ່ງຍິນຍ້ວ6ລີ້ບາລີ້ບາລີ້ແທ້ບໍ່ດີກອງກໍເຈົ້າເຮົາຍາດາຫມູກໍຕະຄາໃຫ້ແທ້ໄລດໍແມ່ຕົວຫຍໍດໍເຈົ້າເຮົາອີຊູວ່າລີ້ອີຕောက်ສູດໍຍາດາຫມູກຕະຄາໃຫ້ແທ້ແມ່ດີມາသူကအောက်ကဟာတစ်ချက်နေပြီးအပေါ်ကတစ်ချက်နေလိုက်ရပြီအဲ့ဥစားရိုးရိုးပြုတ်လာဆိုလို့ရှင်လေ
သူကသူအော်တိုရှီကသူအချိန်စာနဲ့သူကြမယ်ကြပြီလို့ရှိရင်သူကသူရှက်သွားမယ်ပေါ့အဲ့3မိနစ်နဲ့မှစက္ကန့်50ကြမယ်ပေါ့နော်အဲ့လိုက်နှိပ်လိုက်လို့ရှိရင်အဲ့ဒါသူကသူပြုတ်နေမှာဖြစ်ပါတယ်ဒီဘက်မှာအဲ့အချိန်မှာကျွန်တော်ဂိမ်းချီသွားယူပါမယ်ဂိမ်းချီပါယူထားလိုက်မှာပေါ့နော်ပြုတ်ထားတဲ့အချိန်မှာကောင်တောက်တဲ့ဆိုတော့ဟွာတော့ဖြစ်တယ်ပေါ့နော်ပော့ပါတော့ဖြစ်တယ်ဆိုင်ရှင်ဒီဘာမရှိတော့လွတ်တော့လွတ်လပ်တယ်ပေါ့နော်လောက်ရတာဆိုင်ရဟွာဖွင့်ထားလဲကြာပြီဆိုတော့ဟွာတချို့လူတော့တိတ်တော့ဟွာမဖြစ်တော့မများဘူးเนาะရိုင်းရှုပ်မနေဘူးဒါပေမဲ့ဒီလာတဲ့လူတွေကတော့တော်တော်လေးဟွာဖြစ်တယ်ပေါ့ဒီဘေးကဖြတ်သွားတဲ့သူတိုင်းအော်ဒီကခေါက်ဆွဲဆိုင်မှာရောင်းသူ့မဲ့ပါညာဆိုအဲ့လူမျိုးတော်တော်များပြောသွားကြအောင်เนาะကျွန်တော်ပဲမောက်ဒီပါထဲမယ်စက်တော်မိတ်တွေထဲမယ်ဟာလာအဲ့လိုထဲစားတာကြိုက်တယ်ပေါ့နော်ကိုပေါင်းအဆောင်မှာဆိုလို့ရှိရင်အဲ့တိုင်းစားတယ်ဒီမှာအဲ့တိုင်းထားပြီးထားဆိုတော့လုံးဝစိတ်ကြိုက်ပေါ့နော်ကဲရပါပြီစက်တော်မိတ်လေးနဲ့ကွာဒီကောင်လေးလဲရပြီနော်ဒီကောင်လေးကိုကျွန်တော်ရေးသွင်းမယ်ရေးသွင်းမယ်တဲ့ရှီယာเนี่ยไอ้2မပါတစ်ဖက်ကအမိုက်ပုံးကင်ထားတော့ကျွန်တော်ရှီကိုအများကြီးမစစ်လိုက်ဘူးနော်ဒီကောင်ဟိုစားတာကျွန်တော်ဒီပဲကောက်ဆွဲနဲ့ကျွန်တော် spicy အနက်ရောင်ကိုကျွန်တော်ဟိုလုံးမယ်အဲရေးလေးနည်းနည်းခြံပြီးတော့စားမယ်ဘောနော်ခိုင်းဆိုရင်ကျွန်တော်ကရေးကိုအကုန်စစ်စားအဲ့အချိန်မှာဒီလိုဗီဒီယိုပါရိုက်တဲ့ခါမှာတော့အော်ကင်မရာပါချိန်တဲ့အချိန်မှာအရန်6သွားစားမကောင်းဘူးเนาะအဲ့တည်းရေးချံပြီးတော့ကျွန်တော်လုပ်မယ်ဒီမှာအမုတ်ထည့်မယ်ကျွန်တော်စီထည့်မယ်ဒါပဲခောက်ဆဲအတွက်ဒီဘက်ကလည်း spicy အနက်ရောင်အနှစ်ထည့်မယ်ဒါပဲရေးကကျွန်တော်လိုချင်တာထက်ကိုနည်းနည်းလေးများသွားတယ်ပေါ့เนาะကျွန်တော်တေချာမစစ်လိုက်ရေးကတော့နည်းနည်းလေးများသွားတယ်ဒါမဲ့ကောင်းပါလေဟိုဟွာပေါ့ spicy ရောက်တော့အဆက်ပေါ့ပါမှာပေါ့ကျွန်တော်အဲ့ပါလေးထည့်မယ်မှုမယ်ဟာလာတယောက်ထည့်ကိုစိတ်ကြိုက်ပဲစီရတော့သူကအပြင်ထက်တော့ကြီးတာပေါ့နော်အပြင်ထက်တော့ကြီးရယ်ဆိုတာသူဒီခောက်ဆဲဟိုဟာခွက်တီတူတွေကအဲ့လိုထားပြီးတာအကုန်အစင်းတဲ့ရေတွေရောအကုန်လုံးဆိုတော့လေဟမ်မြင်ဘေးပိုင်းမှာလည်းဈေးရအတူတူပဲပေါ့နော်ဟမ်မြင်ဘေးပိုင်းမှာဆိုလို့ရှိရင်လည်းအဲ့လိုတကယ့်နေရာတွေမှာဆိုလို့ရှိရင်လည်းဒီလောက်ပဲခောက်ဆွဲတွေပါရအဲ့လိုစားလို့ရှိရင်အခုဒီမှာကဲရေရတော့များသွားပြီနည်းနည်းလေးအခုဆိုရင်တော့ကျွန်တော်စားဖို့အစင်းသစ်ဖြစ်သွားပါပြီခင်ဗျာဌာနနာကောက်ဆဲနဲ့ဒီကောင်နဲ့ကိုလေဒီကောင်တွေကိုကျွန်တော်ကအကက်ကက်ကြီးမစားချင်လို့ပေါ့နော်အဲ့လိုမျိုးလုပ်မယ်ဒါပေမဲ့ရေကတော့ဒီနေ့နည်းနည်းတော့များသွားကက်ကက်ချောက်ချောက်ကြီးမစားချင်လို့ဆိုပြီးတော့လေ spicy နဲ့ဒီကောင်နဲ့ Okay စားမယ်ဝါဒီကပဲမောက်တယ်ရောကျွန်တော်ထည့်ထားရှေ့ပဲ Okay ဒါတော့ကျွန်တော်စားမယ်ဖြစ်ပါတယ်ခင်ဗျာစားကြပါဦးခင်ဗျာဒီလိုကျွန်တော်အေးတောက်လောက်မယ်ကျွန်တော်ပဲခောက်ဆွဲစားမယ်ပူတယ်ပူလဲပူတယ်ပေါ့နော်စားတာပြုတ်ပြီးပြီးချင်းဆိုတော့လေတော်တော်လေးပူသေးတယ်စားလို့ကတော့ကောင်းပါလေခင်ဗျာကျွန်တော်ကြိုက်တယ်အဲ့ကောင်လေပဲခောက်ဆွဲမှာတချို့ဟာတွေရှိရဲတချို့အရာတိုင်းတော့မကြိုက်ဘူးပေါ့နော်တချို့ဟာတွေရောက်တော့လေအဲ့ကျွန်တော်ဟိုတစ်ခါစားတဲ့ဂိုချူကီရောငေးစီနဲ့ပဲခောက်ဆွဲရဲဒီကောင်ကတော့စားလို့ကောင်းတယ်ဒီကောင်လည်းစားလို့ကောင်းတယ်ကျွန်တော်တချို့ဟာတွေတော့စားကြည့်မကြိုက်တာရှိပါတော့ဒီကောင်ကောင်းတယ်ဂိမ်းချီလေးချပြီးထားတော့ EP ရောကိုရီးယားခေါက်ဆွဲရဂိမ်းချီနဲ့တော်တော်လေးလိုက်ပါတယ်စားလို့ကောင်းတယ်ပါတော့သူကခေါက်ဆွဲလုံးဝလည်းအရှားသာတော်တော်ကောင်းတယ်ခေါက်ဆွဲအသာလေးအဲ့တောင်ကိုရီးယားခေါက်ဆွဲနဲ့ဂိမ်းချီနဲ့လုံးဝလိုက်ရပါတော့ခေါက်ဆွဲပြုတ်နဲ့ပို့ပြီးတော့လိုက်တယ်အဲ့ဒီမျိုးအခုကကျွန်တော် spicy ကိုစားနေတာပါ spicy ကရေးများသွားတော့သူကအဆက်ကတော့ပော့သွားတယ်သူကရေးထဲမှာအဆက်ရတာဝင်သွားပါတော့ဒါပေမဲ့ကောင်းတယ်ပေါ့ပေါ့လေးနဲ့သုံးမျိုးကိုကျွန်တော်သုံးပွဲကိုကျွန်တော်သုံးမျိုးပေါ့နော် spicy ရဲ့ပဲခောက်ဆွဲကျွန်တော်ရေတောက်ရေပေါ့ရောလာမျိုးရောလာမျိုးလည်းအဆက်ပဲပေါ့နော်သူကတော့ရောလာမျိုးစားလို့ရှိရင်လူတွေကပဲဆွန်တူပူတော့ပါဘောနော်ပဲပြဟိုလိုအချီလေးနဲ့အဲ့လိုဟာနဲ့စားရထည့်စားရပေါ့နော်သူကတော့ဆက်လို့မျိုးရောလာမျိုးစားလို့ရှိရင်ပေါ့အခုဒီမှာ spicy နဲ့ရောင် share ပဲအားပါစားနေပြီးတော့မှကျွန်တော်စားတဲ့ချိန်ရောက်တော့မှကင်မရာကမိုက်ကအတန်မပါဘူးပေါ့နော်အတန်မပါဘူးဆိုတော့ဘက်ထရီကုန်သွားတဲ့အတွက်ကြောင့်မလို့အခုနောက်ကစကပြောနဲ့ပြန်ပြီးတော့လုပ်နေရပါဘို့ဒီခါလေးရောက်တော့လဲအဲ့လိုပဲရိုက်ပြီးတော့မှတည်တဲ့အခါမှာပေါ့နော်ဟိုဟာစိတ်ဖိစီးရဲ့ဟာလောက်ရတာလေကိုကအားပါလုံနေအောင်နော်အဲ့လိုမျိုးဖြစ်ကောင်းတယ်အဲ့မုံလာဦးလေးလေ
ချွတ်တယ်ချွတ်ချွတ်ချင်ချင်လေးပါသူကတော့ခေါက်ဆင်းနေတော်လေးကောင်းပါတယ်ဒီမှာစာလေးလည်းကိုအေးဆေးဆိုဖတ်ရင်းနဲ့စာလို့ရပါတော့ဒီမှာရေးထားတဲ့စာလေးလည်းဖတ်ပြီးစာလို့ရတယ်ဟာကောင်းလိုက်လားပြန်ကြည့်ပြီးကျွန်တော်စာချင်းလာတယ်ဘိုက်စာနေရအောင်เนาะအဲ့ညာ3ဘွဲတော့မှတစ်ခါလဲစာလို့ဒီကောင်ကတော့ကျွန်တော်ရှာလာမျိုးထပ်စာမယ်ခေါက်ဆွဲပြုတ်ဒီဘက်က spicy နဲ့ ਉਣੀ ပါလေလဲကျွန်တော်တို့ဟိုဟာဖြစ်သွားအောင်လေရှည်များွားတော့ကျွန်တော်အပြုတ်ပုံစံပဲဖြစ်သွားပါတော့နိုင်လိုမျိုးကောင်းတယ်ကိုရီးယားခေါက်ဆွဲကြီးကကျွန်တော်ပထမဆုံးစားရင်တိတ်မကြိုက်ဘူးပေါ့နော်အဲ့လိုနှစ်ခါလောက်အဲ့တမျိုးကိုစားလိုက်လို့ရှိရင်နောက်ပိုင်းစားဖြစ်သွားပါတော့နော်စားကောင်းတယ်ကြိုက်တယ်စားတိုက်စားဖြစ်တယ်အဲ့လိုမျိုးလေအခုကဒီအရကျွန်တော်မကြခဏစားဖြစ်တဲ့ခေါက်ဆွဲကိုကျွန်တော်ကြိုက်ဆုံးနေဒီ၃မျိုးပါပေါ့နော်စားလို့ကောင်းပါတယ်အဲ့ပါဝါစားကြင်လိုက်တာကောင်းပါ့ခင်ဗျโอเคကုံတော့မယ်ဒီဘက်ကကုံသွားပြီပေါ့နော်ကျွန်တော်စားလို့ကောင်းတယ်ကုံသွားပြီဘက်ဟောက်ဆဲလည်းကုံပြီအာပါအရေးလေးကတောက်ကြည့်ကြည့်မယ်ပေါ့နော်အရေးလေးလဲညာကဲကုန်းတော့ပါပြီခင်ဗျဆက်လို့ကောင်းပါတယ်ကျွန်တော်အဲ့မှာနည်းနည်းလေးကြံတာလေးဇုံးနဲ့ခတ်စာအကုန်ပြတ်ရှင်းမယ်ပေါ့နော်ရှင်းပြီးပါပြီကုန်းတော့ပြီအေးတောက်ခွင့်ပြုပါအောင်ခင်ဗျအေးရတော့ကျွန်တော်သူကအထဲမှာလေးစပြတီလေးပါတူစပြတီလေးစပြတီအတူလားအစ်လားမသိတာပဲအတီလေးအဖက်လေးပါပေါ့အဲ့လိုမျိုးနော်အတီလေးဒီမှာကျွန်တော်စပြတီလေးပါပါပါတယ်အဲ့ကောင်လေးလည်းကောင်းနေချင်းချိုလေးပေါ့နော်စပြတီလေးနဲ့ Okay ခေါက်ဆက်ထပ်ပြီးတော့စားပါတော့မယ်ခင်ဗျာဒီကတော့ကျွန်တော်တို့အဲ့ဆိုင်မှာမတ်တရားလေးရေးထားခဲ့ရပြီပေါ့နော်ကွင်းချီလေးလည်းကောင
သူကဒီမှာရောင်းစုမယ်ဆိုတော့ကိုယ်ပကံပုံတိမ့်ပေါ့နော်ဥမာကံနေစင့်ပြီးတိမ့်ပြီးထားကြတယ်ဒါစပီဒီအလုံးပုံစံလေးပဲပါဒီဟာကောင်းတယ်အဲ့ကိုတင်းတော့ကျွန်တော်စာတော့မရှိခဲ့တော့ဘူးအဲ့ဆိုလို့ရှိရင်ဒီနေ့ကျွန်တော်ရောင်းနှုန်းမဲ့ခေါက်ဆဲစာဒီမှာခေါက်ဆဲစာရဲ့ဗီဒီယိုလေးကဒီလောက်ပဲပြပါမယ်နောက်နေ့မှလည်းကျွန်တော်ဘယ်လိုသွားမလဲဘာလိုက်စားမလဲစောင့်မျှော်ကြည့်ရှုအားပေးကြအောင်မယ်ကြည့်ရှုအားပေးကြကြအောင်ချစ်စီတော်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်နေ့မှပြန်လည်းဆုံတွေ့ပါမယ်အားလုံးပဲတာတာ